မော်ဘီမြို့ဝန်ထမ်းချောင်းကျေးရွာအုပ်စုအရှိပြားမှာတည်ဆောက်မဲ့မြမအောပါတွင်အားစုရဲ့စိုက်ပျိုးရေးတုံးစေဝဆက်ယုံများတည်နေရရွှေပြောင်းပေးဖို့ဒေသခံများကတောင်းဆိုတဲ့သတင်းစာရှင်လေးဝဲကိုဇန်နဝါရီလ29ရက်နေ့ကရန်ကုန်မြို့အော်ကေဟိုတယ်မှာပြုလုပ်ခဲ့ပါတယ်အဆိုပါစက်ယုံကြီးများတည်ဆောက်မဲ့နေရာဟာလူနေထူးထပ်တဲ့ရွာများအလယ်မှာရှိနေပြီးထွက်ရှိလာမဲ့အညီအကျေးအနှံ့သက်တွေဟာတောက်တု
是那个对岸的公里南的地上的爱你呀呀如果地上的人民呀呀如都没得人都都话不好对话没说话抓的要发强的事都都话可能会没事爱的都都话得到哪里呢所以这个压倒这个那么多都都话这个呢你看哪里能说话这样的干过这那都不记得了那都都话干过这个那都都得到这个好的像我没有一点没有容易မြမအော်ပါသွင်းစုကဆောက်လို့မဲ့စက်ယုံကြီးများအနီးဝင်ကြီးမှာဝနချောင်းကြီးရွာအုပ်စုဖြစ်တဲ့ရွာလေးရွာနဲ့ရက်ွက်ဆယ်ရွက်ကရှိပြီးအခြားရွာများဖြစ်တဲ့စံကြီးရွာဖိုးထောနာကုန်းရွာဖရဲစိတ်ကုန်းရွာတို့တည်ရှိတယ်လို့သိရပါဗျာ